ပကြီးဆရာနှစ်ဦးရဲ့ Beauties of East and West လို့အမည်ရတဲ့ပကြီးပြပွဲကိုရန်ကုန်မြို့မှာကျင်းပခဲ့တဲ့အကြောင်းပဲဖြစ်ပါတယ်။သတင်းပြေဆုံးကိုတော့ MCN သတင်းတောက်တန်းထေးအောင်ရဲ့တင်ဆက်မှုကနေရှုစားမှာဖြစ်ပါတယ်ရှင်။အမေရိကန်ပြည်ထောင်စုကအမျိုးသမီးတွေရဲ့နေထိုင်မှုတွေနဲ့မြန်မာအမျိုးသမီးငယ်တွေရဲ့နေထိုင်မှုပုံစံတွေကိုရေးဆွဲပြသခဲ့တဲ့ Beauty of East and West အမည်နဲ့ပကြီးပြပွဲကိုရောမင်းကြီးလမ်းမှာရှိတဲ့ Gallery 65မှာမေလ9ရက်နေ့ကနေ10ရက်နေ့ထိ4ရက်ကြာပြသခဲ့ပါတယ်။ဒီပကြီးပြပွဲမှာတော့ပကြီးရဲမင်းနီယူးယောက်နဲ့ပကြီးတန်းဆိုးတို့ရဲ့စီစင်းတဲ့အခရိုင်းလစ်ဆေးတွေကိုအသုံးပြုရေးဆွဲထားတဲ့ပကြီးကားတွေကိုပြသခဲ့တာပါဒီပကြီးပွဲနာမည်ပေးပြတဲ့အကြောင်းကတကယ်ကြီးကပေးတာဖြစ်နေမယ်လေနော်သူကဟိုအမေရိကန်နေလာပြီးဒီမှာပြပွဲလုပ်ချင်တယ်ဆိုပြီးတော့စီစဉ်လိုက်တာစီစဉ်ပြီးတဲ့အချိန်မှာသူကဟိုအမေရိကန်နေပြီးတော့သူကဟိုဘယ်လိုကောင်းလဲဟိုနောက်ဆုံးပေါ်သူတို့ဒီမှာခေတ်စားနေတဲ့နည်းတွေပေါ့နော်ဟိုမော်ဒန်တို့စံစံပတိကားတွေလည်းကြီးတယ်နောက်အနောက်တိုင်းရင်ကျေးမှုနဲ့ဆိုင်တာဟို Red Indian တို့ပေါ့အဲလိုမျိုးတွေလည်းကြီးတယ်နောက်မြန်မာအမျိုးသမီးတွေပုံပြင်ပိုင်းလည်းကြီးပါတယ်ဆိုတော့သူကအဲ့လိုအစီသူတို့အနောက်တိုင်းရင်ရင်ကျေးမှုပုံတွေရောဒီအစီပိုင်းရရင်ကျေးမှုပုံတွေရောကြီးတဲ့အခါကျတော့အဲ့တော့နှမျိုးလုံးပါအောင်ဆိုပြီးတော့ Beauty of Eastern West ဆိုပြီးတော့အဲ့လိုပေးလိုက်တယ်ဒီပြပွဲမှာတော့မြန်မာနိုင်ငံကကျေးလက်ဒေသမြင်ကွင်းတွေနဲ့ရှင်းတိုင်းရင်းသားတွေရဲ့ယဉ်ကျေးမှုနဲ့လူနေမှုဘဝတွေကိုရေးဆွဲပြသထားသလိုအမေရိကန်ပြည်ထောင်စုကရှုခင်းနေတဲ့လူနေမှုပုံစံတွေပါဝင်တဲ့ပကြီးကား46ကားပြသခဲ့တာဖြစ်ပါတယ်။ဒူညီတာတစ်ခုကတော့အကူကလူပုံတွေကိုစိတ်ဝင်စားတော့နော်။ဖေးကားတွေရေးရတဲ့စိတ်ဝင်စားတော့အဲ့လိုတနေရာသွားတယ်ဆိုတော့ဥမာအောက်လို့သွားတယ်ဆိုတော့ရှုခင်းတော့ကြီးမယ်ဆိုတော့အကူကလူပုံရှိတယ်လေဟောရေးကြည့်လူကိုကြည့်အကဲလူဟာစိတ်ဝင်စားနေလို့ဖြစ်ဒီကိစ္စကဘာလို့ရောလို့သွားရေးရတာအဲ့လိုအခုလည်းအဲ့လိုချင်းနှုံသွားတဲ့ခါကျအဲ့လိုရွာတွေရောက်တဲ့ခါမှာအဲ့လိုမျက်စရာတို့ပါတော့နော်သူတို့ဆရာတို့လေးတွေတွေ့တော့အဲ့ရာတွေကိုလိုက်ပြီးတပ်ပုံနေရရတာပေါ့ဘုံမှာသူတို့ထိုင်ခိုင်းပြီးရေးဖို့ဆိုတော့လည်းမဖြစ်နိုင်ဘူးနော်ဒီပကြီးပြပွဲဟာပကြီးဆရာနှုတ်ရဲ့မတူညီတဲ့ဒေသတွေကမတူတဲ့လူမျိုးတွေနဲ့နေထိုင်မှုပုံစံတွေကိုပထမဆုံးအကြိမ်ဖြစ်ပြသမှုဖြစ်သလိုပြပွဲမှာပကြီးကားရောင်းချမှုတွေမှာရရှိတဲ့ငွေအချို့ကိုလည်းရွှေပြည်သာမျိုးနယ်မှာရှိတဲ့လူတရာဟင်္ဒရာကျောင်းတိုက်ကိုလူတန်းသွားမှာပဲဖြစ်ပါတယ်ခင်ဗျာ